Democracy Premier, a safe by ten and net, Jagala, Possipo, a chicken, Ubri Sanya, a sea manual, don't yet that jump up you but margin, be do Nilaka, a pima, a deep you like barre, the jango, so we are, then subbita barre. Be do Nilaka and Jigo, Zenorlan, a sec conianigan in a segway and a G. Mudan in your Jamaican Council, and you see Sigak, Magata, Puchi, Magera, Pibare. ဒီအစည်းအဝေးကနေအမျိုးသားညီညွတ်ရေးအကြံပေးခန့်ကောင်စီ Pianle Biro General Pinsen Piswa Tare di Chadago Along Bawane Poesie Along the Hotu Ni Jenne at Dibula Pibarekamia. Pinsen Jemiago Ba General Da O Yakenga di Mashla those at Natana said Dika Topiangera Shibare Edihago General Pianle Pinsen Boya Dre General the Working Committee Sura Poesie Bureau Chain Doja Lungan Song Yakebare. အဲ့ဒီအတွက်ကျွန်တော်တို့ပြင်ဆင်ချက်တွေလည်းအများကြီးရှိခဲ့ပါတယ်အဲ့ဒီပြင်ဆင်ချက်တွေနဲ့နောက်ဆုံးကျွန်တော်တို့အားလုံးကနေပြီးတော့ဒီသဘောတူလက်ခံနိုင်လောက်တဲ့အထိကျွန်တော်တို့ဒီဟိုပြင်ဆင်ချက်တွေကိုလည်းအခြေအနေကျွန်တော်တို့ဆွေးနွေးခဲ့ပြီးတော့မှအားလုံးပြင်ဆင်ချက်များအပါအဝင်ကျွန်တော်တို့အတည်ပြုခဲ့တာဖြစ်ပါတယ်ဒါကပထမမေးခွန်းမှာနောက်တစ်ခုကတော့ဒီ 20ပြည်သူ့ဆက်သုံးဖွဲ့နဲ့ပတ်သက်ပြီးတော့လုတ်ပိုင်ခွင့်နေအဲ့ဒါကကျွန်တော်တို့လုတ်ပိုင်ခွင့်နေကကျွန်တော်တို့မှာဟိုရေးဆွဲသတ်မှတ်ပြီးသားရှိပါတယ်ခင်ဗျဒီဟိုဟာဒီအတိုင်းကျွန်တော်တို့ဒါပါဝင်တဲ့အဖွဲ့ဝင်ဖွဲ့စည်းတွေအားလုံးဟာဒီဒီဟိုဟာဒီအတိုင်းပဲကျွန်တော်တို့လုတ်ပိုင်ခွင့်နေတာဝန်ယူမှုတာဝန်ခံမှုတွေရှိကြမှာဖြစ်ပါတယ်အာနာသိမ့်မှုချိုးပန်းတဲ့
garsin a ye yu na ye chuban dwa bo le tbo tu khe cha ba de sit ye yan pye mu khen ne ya de yet da ri twe be kin lon chong ye song safe zone ni paw paw ye twe nangan daga ga wan wan ku ni saung ye pe phu le taung su lai ba de di lo nangan daga go taung su mu pyin NUG a so ya NUCC ro ni ne tacha ba ri lou saung ni de le so da ne pat tat bi ဦးတိုးကျော်လိုင်းကအခုလိုဆက်ပြောပါတယ် NUCC မှာကျွန်တော်တို့ Joint Coordination Committee ဆိုတာတွေရှိပါတယ်အဲ့ဒီအထက်မှာခုနဟို Joint Coordination Committee JCC Federal လို့ကျွန်တော်တို့အတူကခေါ်တဲ့နော်ပေါင်းစပ်ညီနိုင်ရေးကော်မတီတစ်ခုလည်းရှိပါတယ်အဲ့ဒီမှာကျွန်တော်တို့ကဒီဟိုပြန်လည်ထူထောင်ရေးကိစ္စများဆိုတာကိုကျွန်တော်တို့ထည့်သွင်းပြီးတော့လုပ်ငန်းစဉ်တစ်ခုမှာထည့်သွင်းရေးဆွဲထားတာရှိပါတယ်။ပြန်လည်ထူထောင်ရေးမှာကျွန်တော်တို့ကဒီအရေးပေါ်ပြန်လည်ထူထောင်ရေးရေးပေါ်ပြန်လည်ထူထောင်ရေးဆိုတာပြည်သူလူထုရဲ့အဓိကလိုအပ်ချက်တွေဖြစ်တဲ့စာဝတ်နေရေးပညာရေးကျန်းမာရေးကိစ္စများနဲ့ပတ်သက်ပြီးတော့အရေးပေါ်ပြန်လည်ထူထောင်ရေးအစီအစဉ်တွေလည်းပါရှိမှာဖြစ်တယ်လို့နောက်ရေးရှိပြန်လည်ထူထောင်ရေးအစီအစဉ်တွေလည်းပါရှိမှာဖြစ်ပါတယ်။ညီနာခံကိုပြည်ထောင်စုလွတ်တော်ကိုစားပြုကော်မတီ CRPH အပါအဝင်ရွေးကောက်ခံလွတ်တော်ကိုယ်စားလှယ်တွေနိုင်ငံရေးပါတီတွေသမဂ္ဂတွေအမျိုးသမီးတွေလူငယ်နဲ့လူနည်းစုဆိုင်ရာအဖွဲ့အစည်းတွေအပါအဝင်အရက်ဖက်အဖွဲ့အစည်းတွေအာဏာရှင်ဆန့်ကျင်ရေးပြည်သူ့ဝန်ထမ်း CDM လှုပ်ရှားမှုဆိုင်ရာအဖွဲ့အစည်းတွေလူထုသပိတ်လှုပ်ရှားမှုဆိုင်ရာအဖွဲ့အစည်းတွေတိုင်းသာတော်လှန်ရေးအဖွဲ့အစည်းတွေကြားကြလပြည်နယ် Federal Unit လူမျိုးကိုယ်စားပြုကော်မတီတွေကကိုယ်စားလှယ်တွေအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဝင်တွေနိုင်ငံတကာအဲ့တဲ့တော်တွေနဲ့လေ့လာသူစုစုပေါင်း388ဦးတက်ရောက်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။လာမယ့်ဒုတိယကြိမ်ပြည်သူညီလာခံကိုတော့နောက်ထပ်6လအကြာမှာကျင်းပဖို့စီစဉ်ထားတယ်လို့ဆိုပါတယ်။